မင်္ဂလာညနေခင်းပါတောတာရှင်များရှင်အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေပီအိုအေမြန်မာပိုင်းအစီအစဉ်ရဲ့2018ခုနှစ်ဇူလိုင်လ4ရက်နေ့ထုတ်လွှင့်နေတဲ့ခင်း6နိုင်ခွဲနေ9နိုင်ဒီအစီအစဉ်ကိုတိုင်းတို့မီတာ16စက္ကန့်25အရောက်ကနေတိုက်ထုတ်လွှင့်နေပါပြီကျွန်တော်လူပါဒီညနေနာဆီယာမဲ့သတင်းတွေထဲမှာတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကမြူးသားလူမျိုးရေးအေဂျင်စီ NSA နေနဲ့သူ့ပေါ်ရွေးချက်ရှိထောက်လှမ်းနေသလားဆိုရင်မေးခွန်းထုတ်လိုက်ပါရစေ။ပြည်ပမှာတင်းရှောင်နေတဲ့ထိုင်းဝန်ကြီးချုပ်ဟောတက်ဆင်ရှင်နာဝတ်ကိုသူ့တာဝန်ယူထားစီမြန်မာနိုင်ငံဝင်ဝင်ချေခဲ့တဲ့အမှုနဲ့ဆက်နွယ်ပြီးဒီနေ့ပဲထိုင်းတရားရုံးချုပ်ကဖာဝန်ထောက်လိုက်ပါရစေ။ဒီလိုထိတ်တဲရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုတော့မသိငိထိုင်နေသူချိန်ညာပေးသွားမှာပါ။ကောင်းပ
နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဦးစောထေပြောသွားတာပါရှင်အကြည့်ဆုံးတော့နောက်ပိုင်းမှာကြားမှာပါကြားအပြင်မြန်မာနိုင်ငံအဂတိလိုက်စားမှုတိုက်ဖျက်ရေးအတွက်လှုပ်ဖို့ရှိတဲ့အစီအစဉ်တွေအကြောင်းအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌဦးအောင်ကြီးနဲ့တွေ့ဆုံမင်းမြန်ခန်းထိုင်းနိုင်ငံကြောက်လိုက်ကူတဲ့ပျောက်ဆုံးပြီးတော့ကိုယ့်ရဲ့အကြံမှာပြန်ရှာတွေ့ခဲ့တဲ့အကြောင်းသာဘလုံးအသင်ကိုကဲတော့နိုင်မဲ့အခြေအနေဆိုင်ရာသတင်းတွေကိုလည်းနောက်ပိုင်းမှာကြားမှာပါခုအရင်ဆုံးတော့ဒီကနေ့ညနေခင်းနောက်ဆုံးသတင်းတွေကိုကိုအောင်လင်းဦးနဲ့မှတင်ပြထိုက်သူကပြောပြပေးပါအောင်ရှင်အမေရိကန်ထောင်လိုင်းရင်တိုင်ဝမ်နဲ့မကြာခဏမသိမမြဲဖြစ်လိုက်ရှိတဲ့တနတ်တော်နဲ့ထွန်းကအမျိုးသားလူရင်းအေဂျင်စီ NSA အနေနဲ့သူ့ဘော်ရွေချက်ရှိရှိထောင်လန်းနေသလားဆိုပြီးမေးခွန်းထုတ်လိုက်ပါတယ်။အမေရိကန်စိုးရရဲ့အီလက်ထရောနစ်စုံစမ်းထောင်လန်းမှုတော်တော်များများကိုကြီးကြပ်ရတဲ့ NSA ဟာနိုင်ငံရေးအရတက်ခဲ့တဲ့လူရွေတွေနဲ့ပတ်သက်ဆက်နွယ်နေတာဟာသိခံမဲ့တဲ့လူရွေဖြစ်တဲ့အကြောင်း Twitter Internet လူမှုကွန်ရက်ကနေမနေ့ကကပဲတက်ခိုက်ပြောဆိုလိုက်တာပါ။ဖုန်းဆက်ဆက်ပြောဆိုမှုတွေနဲ့စာကားပေးပို့မှုပေါင်း685သန်းကို NSA ကဖျက်ပစ်ခဲ့တာဟာကိုယ်ပဲလက်ကွင့်ကိုချိုးဖောက်ရောက်မရောက်နိပညာအမှရင်းကိုအပြစ်ပို့တာလက်ခံသင့်မသင့်သမ္မတကမေးခွန်းထုတ်ခဲ့ပါတယ်။နိုင်ငံရေးအရလှုပ်ချန်တက်ခိုက်မှုတွေလည်းဆက်ရှိနေတုံးပဲလို့ပြောဆိုခဲ့တာပါ။2015ခုနှစ်ကစလို့စုဆောင်းထားတဲ့ဖုန်းနံပါတ်ရဲဆွဲနဲ့ခေါ်ဆိုတဲ့အချိန်တွေပါဝင်တဲ့တယ်လီဖုန်းမတက်တဲ့အားလုံးကိုဖျက်ပြစ်တော့မယ်အကြောင်းပြီးခဲ့တဲ့သတင်းပတ်ချာတာပြီးနေ့ကပဲ NSA ရဲ့ကြေညာချက်ကိုသမ္မတကရည်ရွယ်ပြောဆိုခဲ့တာလည်းဖြစ်ပါတယ်။ NSA ပြောခွင့်ရသူကတော့စောက်ကြည့်ထောင်လန်းနေသူတွေနဲ့ဆက်နွယ်မှုမရှိသူတွေရဲ့တယ်လီဖုန်းဆက်သွယ်မှုမှတ်တမ်းတွေကိုနိပညာအမှားရင်းကြောင့်လက်ခံရရှိခဲ့တဲ့အတွက်တယ်လီဖုန်းခေါ်ဆိုမှုမှတ်တမ်းပေါင်း685သန်းထက်မနည်းကိုဖျက်ပြစ်ဖို့ဆုံးဖြတ်ခဲ့တာဖြစ်တဲ့အကြောင်း VOE ကိုပြောပါတယ်။ NSA ကလက်ခံရရှိခဲ့တဲ့တယ်လီဖုန်းခေါ်ဆိုမှုမှတ်တမ်းတွေမှာကာယကံရှင်တွေရဲ့နာမည်တွေ၊လိပ်စာတွေ၊ဗဏ္ဍာရေးအချက်အလက်တွေ၊တည်နေရာတွေနဲ့ GPS အချက်အလက်တွေမပါဝင်တဲ့အကြောင်းလည်းပြောခွင့်ရသူကပြောဆိုခဲ့ပါတယ်။အမေရိကန်ရဲ့ဒဏ်ခတ်ပိတ်ဆို့မှုကြောင့်လုပ်ငန်းအလုံးပိတ်သိမ်းလိုက်ရလူနီအခြေစိုက်ခဲ့တဲ့တရုတ်ဆက်သွယ်ရေးလုပ်ငန်းကြီး ZTE ကလုပ်ငန်းတွေအပြည့်အဝပြန်လည်လည်ပတ်ဖို့ဆောင်ရွက်လာတာနဲ့အတူအမေရိကန်အစိုးရကလည်း ZTE ရဲ့လုပ်ငန်းတချို့ကိုအမေရိကန်ပြည်ထောင်စုအတွင်းမှာလုတ်ကင်ခွင့်ပြုလိုက်ပါတယ်အမေရိကန်ပြည်ထောင်စုတွင်ကနက်ဝက်တွေကိုဇူလိုင်လတစ်လလုံးပြုပြင်ထိန်းသိမ်းနိုင်ရေးအမေရိကန်ကုန်သွယ်ရေးဝန်ကြီးဌာနကခွင့်ပြုလိုက်တာပါလုပ်ငန်းတွေအပြည့်အဝပြန်လည်လုပ်ကင်ခွင့်ရှာရေးကုမ္ပဏီဘက်ကလိုက်နာလုပ်ဆောင်ရမယ့်အချက်တစ်ခုအနေနဲ့ထိတ်တန့်စီမံခန့်ခွဲမှုဘုတ်အဖွဲ့ကိုယာရုကဖယ်ရှားလိုက်ပြီးအစာထိုးခန့်အပ်ပြီးလည်းဖြစ်ပါတယ်။ ZTE အနေနဲ့ဒေါ်လာတန်းတစ်ထောင်ဒဏ်ကြေးပေးဆောင်ရအောင်မှာဖြစ်ပြီးနောက်ပိုင်းမှာဖြစ်လာနိုင်တဲ့ပြစ်ဒဏ်တွေအတွက်အာမခံကြေးအဖြစ်ဒေါ်လာတန်း400ထားရှိဖို့လည်းလိုအပ်မှာပါ။ပြီးခဲ့တဲ့ EBLA ကအမေရိကန်ကုန်သွယ်ရေးဝန်ကြီးဌာနက ZTE ကိုစစ်ပစ္စည်းအစိတ်အပိုင်းတွေတင်ပို့မှုကိုဖြတ်တောက်ခဲ့တာပါ။ZTE ကအမေရိကန်ကုန်ပစ္စည်းတွေကိုသုံးပြီးထုတ်လုပ်တဲ့ဆက်သွယ်ရေးထုတ်ကုန်တွေကိုအမေရိကန်ကကုန်သွယ်ရေးတမ်းမြှင့်ထားတဲ့အီရန်မြောက်ကိုရီးယားတို့လိုနိုင်ငံတွေကိုရောင်းချနေတာကိုတွေ့ရှိခဲ့တာလို့အစိုးရတာဝန်ရှိသူတို့ကပြောဆိုပါတယ်။အမေရိကန်ဆက်ပစ္စည်းတွေကိုမှုခိုနေရတဲ့တရုတ်ဆက်သွယ်ရေးလုပ်ငန်းကြီး ZTE ကိုအမေရိကန်ဘက်ကကုန်ပစ္စည်းရောင်းချမှုဖြတ်တောက်လိုက်တာကြောင့်ကုမ္ပဏီလုပ်ငန်းတွေရပ်ဆိုင်းခဲ့ရတာဖြစ်ပါတယ်။မလေးရှားနိုင်ငံပိုင်း 1MDB လုပ်ငန်းကြီးကဒေါ်လာဘီလီယံနဲ့ချီငွေကြေးအလွဲသုံးစားမှုနဲ့ဆက်နွယ်ပြီးဝန်ကြီးချုပ်အောင်နာချေရာဇက်ကိုပြည်အားဆက်ဆုလိုက်ပါတယ်။မလေးရှားအာရီလိုက်စားမှုတပ်ဖြည့်ရေးကော်မရှင်အရာရှိတွေနေမဝင်ရောက်စီးနှင်းဖက်စီခဲ့ပြီးနောက်တစ်နေ့ဖြစ်တဲ့ဒီနေ့မှာပဲယုံကြည်အနံ့မှုဖောက်ပြမှုနဲ့ရာဇဝတ်ကြောင်းရမှုတုံးမှုအချင်းပြေချဆမှုတမှုလို့နဲ့အောက်ယုံကတရားဆက်ဆုလိုက်ကြပါပြဿနာပေါ်နေတဲ့နိုင်ငံပိုင်း 1MDB ရဲ့လုပ်ငန်းခွဲတစ်ခုဖြစ်တဲ့ SRC International ထံကနေဒေါ်လာ 10.4 ဘီလီယံလွှဲပြောင်းရယူမှုနဲ့အသက်64နှစ်အရွယ်ဝန်ကြီးချုပ်ဟောင်းကိုဆွဆွဲထားတာဖြစ်
ပြောဆိုခဲ့ပါတယ်ဒီနေ့တရားဥကျမ်းနာမှုအတွင်းမှာတော့ဦးကြီးကျော်ဟောင်းကပြင်ပစီကြောင်းလျှောက်လဲခဲ့တာပါဒေါက်တာနှသိန်းခွဲအာမခံတင်ပြီးသူ့ရဲ့နိုင်ငံကိုပတ်စုနှစ်ခုကိုပြန်ခဲ့ပြီးနောက်မှာတော့ဦးကြီးကျော်ဟောင်းကိုပြန်လွတ်ပေးခဲ့ပါတယ်အမှုကတော့ရှင်းနေဖေဖော်ဝါရီလောက်ကြာမှာစတင်ကျမ်းနာဖို့ယာယီတက်မှတ်ထားပါတယ်အာမခံနဲ့ပြန်လွတ်ပေးလိုက်ပြီးတော့ဒင်းတော်တွေက
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီကနေ့ပုံထုံးနေ့မှာထုတ်ပြန်ပါတယ်။ ဒီသတင်းပတ်အစောပိုင်းမှာရင်းငုံသမားတွေသူတို့စီကိုရောက်သွားပြီးတဲ့နောက်ရထားတဲ့ငွေရောင်တက်တူပြားဆောင်နေခြုံထားတဲ့ယောက်ျားလေးတွေကိုဗီဒီယိုထဲမှာတွေ့ရပါတယ်။လူငယ်တွေကကင်မရာရှိမှာလက်အုပ်ချပြီးထမ်းရိုးရာတိုင်နှုတ်ခွန်းဆက်ပါတယ်။နောက်သူတို့ကိုသူတို့မိတ်ဆက်ကြပြီးတော့သူတို့ဘေးအန္တရာယ်ကင်းရှင်းပါကြောင်းလဲကဘာကိုအသိပေးပြောကြားခဲ့ပါတယ်။အသက် 17日に殺傷滅茶あゆえ薬剤理さねうねとろえボロンてんごくおぴんけとんはいえとえ人口に添加ぺかんぺやめとぴれゆうんじがぴょばれ。だびめろれボロンてんねがてちょるんげりがえむくうたたちゃんけっといなんじれしばれ。けとんないえとえびめんさんさんろやまぴってちゃんぴれゆうんじがばんかうぽうすてれんさごぴょばれ。人口たまどんくりやりえとんぴゅまぴってちゃんじりてんはんにんろやかんやけけとまちゃんじめてけまくりりごけとやまぴってとれぴれゆうんじがぴょそとばれしん。 VOA American တန်ညနေဘက်မြန်မာဘာသာအစီအစဉ်တွေကိုညနေ 6:00ကနေညနေ 9:00အထိစိုင်းတိုမီတာ 70kHz 18786၊စိုင်းတိုမီတာ 19kHz 15956 နဲ့စိုင်းတိုမီတာ 25kHz 11965တို့ကနေလည်းထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA American တန်မြန်မာဘာသာအစီအစဉ်ရဲ့ပို့ထုတ်တဲ့ညနေခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ် ပြည်ပမှာတိုက်ရှောင်နေတဲ့ထိုင်းဝန်ကြီးချုပ်အောင်တက်ဆင်ရှင်တာဝတ်ကိုအစိုးရအကြီးအကဲဖြစ်တာဝန်ယူထားစဉ်မြန်မာနိုင်ငံဝင်ငွေချေးခဲ့မှုနဲ့ဆက်နေပြီးဒီနေ့ပဲထိုင်းတရားရုံးချုပ်ကဖောင်ဝန်ထုတ်လိုက်ပါတယ်သူဆိုရလက်ထက်မှာထိုင်းနိုင်ငံပိုင်သွင်းကိုထုတ်ကုန်ပန်ကတန်းဝယ်၄ဘီလီယံမြန်မာနိုင်ငံကိုထုတ်ချေးခဲ့တဲ့ကိစ္စနဲ့ဆက်နေပြီးတရားရုံးရဲ့စစ်ခေါ်ချ
ဒီတော့ထိုင်းနိုင်ငံချင်းပြချာဆမှုတက်ပြေးရေးကော်မရှင်ကနှစ်ထောင်ရှိခုနှစ်မှာစတင်မှုပွင့်ခဲ့ပေမယ့်ဝန်ကြီးချုပ်အောင်နိုင်ငံထဲမှာမရှိရကြောင်းအထမင်းရောက်ပြဖြစ်ခဲ့ရပါဒါပေမဲ့ရာဇဝတ်ကျောင်းဆရာဦးရီကိုပြင်ဆင်ပြီးပြည်ကနေတဲ့စတင်အတွက်ဝင်ခဲ့ရကဝန်ကြီးချုပ်အောင်ပေါ်ဆွဆူထားတဲ့မှုတွေနဲ့အရေးယူနိုင်မှုတချို့ပြန်ကြိုးပမ်းလာတာဖြစ်ပါတယ်အခုနောက်ဆု
ဥပဒေတက်ကိုစန့်ကျင်ပြီးတရားသူကြီးချုပ်မာဂိုဇာတာဂက်စတော့တရားရုံးကိုလာရောက်ခဲ့ပါတယ်။ဥပဒေတက်ကိုစန့်ကျင်တန်းကွက်သူထောင်နဲ့ချီပြီးတရားရုံးအပြင်ဘက်မှာစူဝေးဆန္ဒပြခဲ့ကြသလိုသူတို့ကိုတရားသူကြီးချုပ်ကကျေးဇူးတင်စကားပြောကြားခဲ့ပြီးတရားဥပဒေစိုးမိုးရေးကိုကာကွယ်ပေးဖို့အခုလိုလာရောက်တာဖြစ်ကြောင်းလည်းပြောပါတယ်။ အင်္ဂါနေ့မှာစတင်တာဝန်နဲ့ဥပဒေတက်ကတရားရုံးချုပ်တရားသူကြီးတွေရဲ့တာဝန်ထမ်းဆောင권တက်တန်းကိုလျှော့ချလိုက်တာကြောင့်တရားသူကြီးချုပ်အပါအဝင်တရားရုံးချုပ်တရားသူကြီးသုံးပုံတစ်ပုံကျော်ဒီကနေ့ဗုဒ္ဓဟူးနေ့ကစလို့တာဝန်ကနေမဖြစ်မနေအနားယူရမှာဖြစ်ပြီးဒီအပေါ်အများစုကမကြည်မနက်ဖြစ်နေကြပါတယ်ရှင်။
อินโดนีเซียနိုင်ငံဆူလာဝက်စီကျွန်းနီကရိုတင်မောနေမြို့မှာတိစုံသူ30တယောက်ထိရှိသွားပြီးဖြစ်ကြောင်းတာဝန်ရှိသူတွေကဒီပြလိုက်ပါတယ်လူပေါင်း140နဲ့ကျုံခဲ့ရပြီးတော့တင်မောရဲ့ရေဝင်ရာကမတော်တဆမှုနဲ့ကျုံခဲ့ရပါတင်မောကပတင်ကတော့အသက် ဒီကနေ့ပေါ်ထုံးနေကတော့အမေရိကန်ပြည်ထောင်စုရဲ့လွတ်လပ်ရေးနေ့ဖြစ်ပါတယ်ပြည်တင်ထံကနေလွတ်လပ်ရေးရယူခဲ့တဲ့240နှစ်မြောက်လွတ်လပ်ရေးနေ့မှာနိုင်ငံတော်ဝန်ပြောပွဲရှင်ပွဲတွေချစ်တက်ပွဲတွေမီးရှို့မိပန်းတွေပြစ်ဖောက်ဆင်နွှဲကြမှာပါ အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့သမ္မတကရောမလာနီယာတို့ကတော့ဆက်တက်မိသားစုဝင်တွေနဲ့အင်ဂျီရောမှာပြောပွဲရှင်ပွဲကျင်းပမှာပါဒီကနေ့ဇူလိုင်လ၄ရက်နေ့အလတ်ရက်မှာတော့ဝါရှင်တန်မြို့တော်အမျိုးသားမော်ဂွန်တိုက်ရဲ့လှေကတိတေပေါ်မှာလွတ်လပ်ရေးကြီးညာစာရန်ကိုဖတ်ကြားတဲ့ပွဲကိုလည်းအစဉ်အလာအရကျင်းပကြပါတယ်ရှင် ဒီကနေ့ညနေခင်းနောက်ဆုံးအသတင်းလေးကိုကိုအောင်လင်းဦးနဲ့မှတင်ပေးထားတော့ကပြောပြပေးခဲ့တာပါ VOA ကနေခုထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကို လာမယ့်ပြည်တော်စုညဉ့်ညဉ့်ညှိလာခန်း21ရာစုပင်လုံတတရအစည်းအဝေးမှာတရုတ်မြန်မာနယ်စပ်အခြေစိုက်မြောက်ပိုင်းလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့အပါအဝင်အပြည့်ရဆာချုပ် NCO လက်မှတ်မရေးထိုးတဲ့အဖွဲ့တွေကိုဖိတ်ကြားတော်မူရှိနေပါတယ်မြောက်ပိုင်းလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့အနေမှာလေးဖွဲ့ကတော့တက်ရောက်ဖို့တရားနေပြီးအားလုံးပါဝင်တက်ရောက်ရေးကိုတော့မကြာခင်အတည်ပြုနိုင်မယ်လို့တာဝန်ရှိသူတဦးကပြောပါတယ် 21ရက်နေ့ကနေ16ရက်နေ့အထိညပြီးတော့မှကျင်းပမဲ့ပြည်တော်စုညီညာရေးညီလာခံ21ရာစုပင်လုံတတိယအစည်းအဝေးကိုတနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ကိုပါဝင်လက်မှတ်မရေးထိုးသေးတဲ့လက်နက်ကိုင်အဖွဲ့တွေအားလုံးနှီးပါးကိုဖိတ်ကြားသွားဖို့ရှိနေတာဖြစ်ပါတယ် ဒီလိုဖိတ်ကြားမဲ့အစီအစဉ်နဲ့ပတ်သက်ပြီး UPDJC ကပြည်တော်စုညီညာရေးဆွေးနွေးမှုပူးတွဲကော်မတီရဲ့အတွေ့အကြုံမှုအဖွဲ့ဝင်နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနရဲ့ညွှန်ကြားမှုချုပ်ဖြစ်တဲ့ဦးစော်ထေကအခုလိုပြောပါတယ်။ဆန်စီလက်မှတ်မထိုးတဲ့အဖွဲ့ချစ်ဖွဲ့အားလုံးရှိပါစေ။ KMBB ကျွန်တော်တို့ဖိတ်လိုက်တယ်KMBB ကိုပို့ပလတ်ကိုဖွင့်ပွဲနဲ့ညနေစာပွဲကိုပို့ပလတ်ကိုဖိတ်တယ်ဒီလာကံကိုတော့ကျွန်တော်တို့ဆက်ရောက်ဖိတ်တယ်နောက်မြောက်ပိုင်းကရှိနေတဲ့အဖွဲ့ခုနှစ်ဖွဲ့လိုပဲအဖွဲ့ချင်းစီဖိတ်တယ်ပို့ပလတ်ကိုလည်းဒီလာကံအတွက်ဆယ်ဦးဒါဖိတ်ကြတယ်ဖိတ်ထားတော့ KMBB ကတော့ကျွန်တော်တို့ဆက်ပွဲတဲ့ဆိုတော့ဝိုင်းလို့နော်အဲရလေးပို့သလိုချုပ်ပိ
GIO, Kitchen, SSPB, SSE, Shamyao, BSLF, DNLA, The Ampalong, MNDEE, Gugane, AA Khoi, Jakan Temporary, Teyama Pichaune, NSENK, Naga Apuegule, Pejabu Shijang, Uzo Tiga, Sepio Bade. No one gonna wait to Bame. Today, Kama, Udu Chula, Chula, Kama, Tima, who do was so high in the general season. NSENK是的，NSENK加入进入主流业，多拉三那样，你大概我里拉都是，都要入的，所以呢，进入，哦，里拉都是，我们来嘛，进入阿龙的话，都控制不了，所以就来了。NCE里面每一土地的破位，配加一个UBDGC和比方说年轻一岁的木，不断搞这个，岁月送钱比配加了，批发的。 NTE和马来西亚破业，推推推业务，五几年个，要办破业，这样买钱那个，苦了，表白的。当初陆军的带着单位，帮啥嘛？是为组织当地的，当初我们妈妈是那边嘛，阿龙北路对面那边路，他们来说，哎，咱们，那么带着单位，这公路路是，我的门栏的，爹我呢，也是这边带铺的。 滴滴喳喳呀，比，而且东坡啊，这么带，带一百路来是吧？哎，咱们没包拉的不？咱们到那片了，那片了都不他的包拉嘛吧？分外看那呢，伢子三百多，赔啥的少？是因为第二步赔啥的少？四十八，那上亚细胶，五几年个表白的。
NHCN ကခေါ်နဂါအဖွဲ့ပါဝင်တယောက်မဲ့သဘောထားကိုတော့အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဦးကျော်ဝမ်းစင်ကအခုလိုပြောပါတယ်။မနစ်တုန်းကလည်းတက်ဖို့ရန်တွေ့တော့အာကျွန်တော်ညှိထားတာတော့ရှိတယ်။အခုလည်းတက်ရောက်ဖို့တော့အဲ့လိုအစီအစဉ်တော့ဆွေးနေတယ်ခင်ဗျ။ပြရဖက်ကနေဖုံးနဲ့အဆောင်ကြားထားတာရှိတယ်ခင်ဗျ။ဒီလာကမှာတင်ပြလို့တဲ့သူတို့ရဲ့သဘောထားတွေကိုတော့ဘိုးဌာနချုပ်မှာပြန်လည်ညှိနှိုင်းဖို့ရှိနေကြောင်းပြောပါတယ်။ထိုင်းမြန်မာနယ်စပ်မှာအခြေစိုက်တဲ့ ANC ခေါ်ရခိုင်မျိုးသားကောင်စီကိုတော့ဖိတ်ကြားဖို့မရှိကြောင်းဦးစော်ခေကပြောပါတယ်။ပြီးခဲ့တဲ့ February လကမွန်ပြည်သက်ပါတီ NMSP နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး LDU တို့ NCA လက်မှတ်ရေးထိုးစဉ်မှာ ANC နဲ့အပြီးပြတ်ဆွေးနွေးထားပြီးဖြစ်ကြောင်းလည်းပြောပါတယ်။NCA လက်မှတ်ရေးထိုးမှတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့ပြည်တော်စုငင်ကြဲရဲ့ညီလာခံမှာပါဝင်ဆွေးနွေးခွင့်နဲ့ဆုံးဖြတ်ခွင့်တွေရရှိမှာမဟုတ်ပေမဲ့သူတို့ရဲ့အမြင်သဘောထားတွေကိုတော့အစိုးရအဖွဲ့ခေါင်းဆောင်တွေဒါမှမဟုတ်ညီလာခံတာဝန်ရှိသူတွေနဲ့ပြီးခြားတွေ့ဆုံဆွေးနွေးမဲ့အခြေအနေရှိနေပါတယ်ကိုမိုးစောတင်ပြတော်တာပါရှင်ခုတော့တွေ့ဆုံမြင်ကြားခံမဲ့ဆက်ရအောင်ပါမြန်မာနိုင်ငံအဂတိလိုက်စားမှုတိုက်ဖျက်ရေးမှာတောင်ကိုရီးယားနိုင်ငံအနေနဲ့ဤပညာပိုင်းအရာအကူအညီပေးရေးအဂတိလိုက်စားမှုကျူတင်ကာကွယ်ရေးနဲ့ခိုးကျင်းတိုက်ခါမြင့်တင်ရေးဆိုင်ရာကျေဝပညာပေးရေးဆရာတွေမှပူပေါင်းဆောင်ရွက်ဖို့ရှိသလိုအိန္ဒိချင်းတရုတ်နိုင်ငံဘက်ကလည်းစာတင်ကျောင်းတွေမှာအဂတိလိုက်စားမှုတိုက်ဖျက်ရေးပညာပေးဖျော်ဖြေမှုသင်ခန်းစာနမူနာတွေအပါအဝင်ထိရောက်တဲ့ပညာပေးမှုတွေနဲ့အကူအညီပေးဖို့ရှိပါတယ်လို့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌဦးအောင်ကြည်ကပြောဆိုလိုက်ပါတယ်ဒေါက်ခင်ဆိုဝင်းကဦးအောင်ကြည်ကိုတည်တံ့တွေ့ဆုံမေးမြန်းထားပါတယ်ရှင်the international transparency ဖွဲ့ပေါ့နော် ID ဖွဲ့ကထောက်ခံအကြံပြုချက်တွေရှိပါတယ်ထောက်ခံအကြံပြုချက်5ချက်ကိုကျွန်မလေ့လာလို့ရတဲ့လောက်က၄ချက်လောက်ကမီဒီယာရဲ့အခန်းကဏ္ဍပေါ့နော်ကျွန်မတို့သတင်းဌာနတွေရဲ့အခန်းကဏ္ဍဒီအခွင့်အလိုက်ဆောင်မှုတိုက်ဖြင်းရေးမှာအရေးကြီးတယ်လို့ပြောထားတာရှိပါတယ်ဟုတ်ပါဘူးအဲ့ဒီခါကျတော့အခုဥက္ကဋ္ဌကြီးကျွန်မနဲ့တွေ့ဆိုပြီးပြောဆိုတယ်ဆိုတာလဲဒါဒီထဲကထောက်ခံအကြံပြုချက်တွေကတစ်ချက်ပါပဲပြီးတော့အစိုးရဌာနအသီးသီးအနေနဲ့လည်းပုံပွေနေနေပေါ့သူတို့ဘာတွေလုပ်တယ်စည်ရင်းစရာအရာပြည်သူလူထုအများပြည်သူချပြလို့ရတဲ့စည်ရင်းစရာဥပမာတန်တာတစ်ခုခေါ်ရဲဆိုတော့တန်တာတစ်ခုခေါ်ရဲဆိုလို့ရှိရင် fair competition ဖြစ်အောင်ဟိုဒီတရားမျှတတဲ့ရှင်ပြိုင်မှုဖြစ်အောင်ပြည်သူအများပြည်သူကိုချပြပြီးတော့ဒီလက်သင်ရာစတော့ခေါ်တာမျိုးမဟုတ်ဘူးကိုယ်လာပြီးလက်ပေးထားတဲ့လူပေးတာမဟုတ်ဘူးဆိုတဲ့ဟာကိုအများပြည်သူပွင့်လင်းမြင်လာအောင်သူကထောက်ခံအကြံပြုချက်တွေမပါရဲပေါ့နော်အဲ့တော့မီဒီယာရဲ့အခန်းကဏ္ဍနဲ့ဒီအများပြည်သူကိုချပြရမယ်ဒီပွင့်လင်းမြင်လာမှုပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ဒီနိုင်ငံရဲ့အတိုင်းအတာပေါ့ဘယ်အခြေအနေထိရောက်နေပါလိမ့်လဲရှင် Oh Transparency International ရဲ့အဓိကအကဲခတ်တဲ့နည်းလမ်းကတော့သူကအဲ့ဒီဘက်ကနေပြီးတော့အဓိကအကဲခတ်တာဖြစ်ပါတယ်နိုင်ငံတကာနိုင်ငံရဲ့အခွင့်အလမ်းစာမှုတိုက်ဖြည့်ရေးမှာဘယ်လောက်ထိမြင်သာမှုရှိသလဲဆိုတဲ့အပိုင်းကိုသူကအဓိကထားတာဖြစ်ပါတယ်ဒါကြောင့်လည်းပဲအော်တော့ကျွန်တော်လည်းသတိထားမိပါလားကျွန်တော်တို့ကော်မရှင်နည်းနည်းတာဝန်ယူပြီးတဲ့ချိန်အစပြီးတော့ကျွန်တော်သာရှင်းလင်းပွဲတွေလည်းပုံမှန်လုပ်တယ်အလားတူပဲဝန်ကြီးဌာနတွေရဲ့သူ့တိုင်းတာနဲ့သူလုပ်နေကြတယ်လေဒါကလုံလောက်ပြီလားဆိုတော့မလုံလောက်သေးပါဘူးကျွန်တော်တို့ဒီတဲ့တီပို့ပြီးတော့လုပ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ကော်မရှင်နည်းနည်းဆိုပို့ပြီးတော့လုပ်ဖို့လိုတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့လုပ်ငန်းစဉ်ဟာပြည်သူလူထုမပါဝင်ဘဲနဲ့မအောင်မြင်နိုင်ဘူးနောက်အဖွဲ့အစည်းတွေမပါဘဲနဲ့မအောင်မြင်နိုင်ဘူးဒါကြောင့်မလို့ပြည်သူလူထုရောဟလာစီဝါရေးလုပ်ငန်းရှင်တွေရောအစိုးရဌာနတွေရောအကုန်လုံးပါဝင်ပြီးတော့မှလှုပ်ဆောင်သွားမှသာလေအောင်မြင်တဲ့လုပ်ငန်းဖြစ်တဲ့အတွက်ကျေးဇူးတည့်ရလုံးကဒီပုံမှာလေးနဲ့ထားနေကြအောင်ဆိုပြီးတော့ကျွန်တော်တို့ကလည်းအများကြီးအခုလိုပဲသတင်းသမားတွေရတဆင်ပေါ့နော်ကျွန်တော်တို့ကအကျဉ်းချပေးတာတွေလုပ်တယ်နောက်တစ်ခုကလည်းပဲမျှဝေသင့်တဲ့ကိစ္စလေးတွေပေါ့လေနောက်အများပြည်သူရဲ့သဘောထားလေးတွေပေါ့ဒါလေးလေကျွန်တော်တို့ကအများကြီးဟို collect လုပ်ပါတယ် collect လုပ်ပြီးတချို့ကိစ္စလေးတွေဆိုရင်ကျွန်တော်တို့တုံ့ပြန်တာပေါ့နော်ကျွန်တော်တို့ဆိုအခုဆို Facebook ကစပြီးတော့ကိုဖွင့်ထားတာဖြစ်ပါတယ်ဖွင့်ထားပြီးအဲ့ဒီမှာမေးနေတဲ့မေးခွန်းတွေလည်းအပြန်အလှန်ပြန်ဖြေတာ interactive ကျွန်တော်တို့ဟိုတက်နိုင်မြလုပ်ပေးနေတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီလိုဟိုဝင်လင်းမြင်တာမှုဆိုတဲ့အပိုင်းကအများကြီးရေးကြည့်ပါတယ်ခေါင်းကတော့ကင်ဆိုရင်ပြောလို့ပဲဟိုတင်တာစနစ်ဒေဘာညာမှာအခုချိန်ကြီးရတော့ဝင်လင်းတဲ့လောက်အပေါ်နေနေဘူးလို့ပဲဒီလိုပဲကျွန်တော်ပြောရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကတော့တိုက်တွန်းတော့မှာပါ။ပုံမူပြီးတော့ပြင်လဲလာအောင်ပေါ့နော်။ဟိုကိုဟိုအခုကျွန်တော်တို့ရဲ့ပြင်လိုက်တဲ့ဥပဒေထဲမှာလည်းတစ်ချက်တော့ပါတယ်လေ။ဒါကျွန်တော်တို့ငကိုတော့ကကျွန်တော်တို့ကဒီကိစ္စကိုပြောခွင့်လည်းမရှိပြောစရာလည်းမလိုဘူးတင်တာစနစ်နဲ့ပတ်သက်တာ။အခုကြားတဲ့အခါကျတော့ကျွန်တော်တို့ဥပဒေပြင်လိုက်တဲ့အထက်မှာဘာပါလာလဲဆိုတော့ဒီနိုင်ငံတော်ပိုင်းပစ္စည်းဥစ္စာတွေပေါ့နော်။ဒီဥစ္စာတွေလေလွင့်ဆုံးရှုံးမှုတွေပေါ့နော်ထိခိုက်ပျက်စီးနေတာတွေရှိခဲ့ရင်အဲ့ဒီလိုထိခိုက်နေတာပျက်စီးရတဲ့အကြောင်းတရားဟာလည်း
ตั้งมาทาได้ซีเมนซิกันนี่ก็ไม่ไล่หน้าแกยินดีอุตส่าห์อักริไล่สามุชุดออกไปนกรงว่าတော့อักริไล่สามุชุดอ่ะปีจิ้นอยู่จิ้นตะซุละซองปีจิ้นอยู่จิ้นปนมาเว้ยลงว่าตีอ่ะชุดออกปีราโหไล่ส่งซ้านเนี่ยล่ะเนี่ยอยู่ราโหส่งซ้านเนี่ยล่ะเนี่ยดิเมโหตลอดโหเต็มบ่เลยไม่ยอมไหนไม่มีไหนไม่เจอเลยไม่มีไหนไม่เจอเลยไป အဂရိလိုက်သမုတ်ဖြစ်ရေကော်မရှင်ဥက္ကဋ္ဌဦးအောင်ကြီးနဲ့တည်တံ့သွေးဆုံမြင်မြန်ခံသူတရားပိုင်ကိုတင်ဆက်ခဲ့တာပါရှင်ခုတော့နိုင်ငံတကာသတင်းဆောင်မရိဖက်ဆရာအောင်မှာထိုင်းနိုင်ငံကလိုင်းကိုအတွင်ဝင်ရောက်သွားခဲ့တဲ့လူငယ်ဘောလုံးသမားဆန်အူနဲ့သူတို့ရဲ့နေပြကိုရေငုပ်ကစေးသမားတွေရှာဖွေတွေ့ရှိခဲ့ပါပြီအသက်17ကနေ16နှစ်အတွင်ပါဝင်ကြတဲ့လူငယ်ဘောလုံးသမားတွေကိုအသက်
ဒီကနေ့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 
ပါတဲ့ Thai Navy Sea အထူးတပ်ဖွဲ့ဝင်တွေဟာနောက်ကျနေတဲ့ရေပြင်ကိုဖျက်ပြီးဝင်ရောက်ခဲ့ပါတယ်။ အဲ့လူငယ်တွေဟာဂူရဲမှာဆဲရကြပြိမိနေတာကြောင့်သူတို့ဟာအာရင်ကုန်ခန်းနေပြီးဂူပြင်ကိုကယ်ထုတ်ဖို့လည်းခက်ခဲနေတာပါ။ကယ်ဆယ်ရေးအရာရှိတူဦးဖြစ်သူဝတ္တီချိုင်ပူချာရုံရွတ်ကအဆုံးတို့ကစံပါခံခန်းနာလို့ဒီကြသွားမယ်ဆိုရင်တော့ဂူရဲကကလေးတွေထွက်လာနိုင်ပါလိမ့်မယ်။အဲ့လိုပါမဟုတ်ရင်တော့သူတို့ရေငုပ်ပြီးပြန်ထွက်လာမှာကြောင့်မျက်နှာအပြည့်အုပ်ရတယ်။ရေငုပ်မျက်နှာဖ
ဒီကိစ္စကိုပြန်ထွက်နိုင်ဖို့ဆိုရင်ရေငုပ်သွားလာနေတင်ကြဖို့လိုသလို The minimum requirement to train someone just in the ငုပ် တဲ့ခါ oxygen ဘူး ကနေ အသက် ဘယ်လို ရွှေ့ရလဲ ဆိုတာ အနည်းဆုံး 3 ရက် လောက် တင်း ရပါတယ် အဲ့ဒါတွေ တင်ပြီးမှ နောက်ကြည့်ပြီးစီးစစ်နေတဲ့ရေထဲကနေကီလိုမီတာနဲ့ချီဖြတ်တန်းဖို့ဖြစ်နိုင်ပါမယ်ဒီလူငယ်တွေဟာမိုးရွာသီကုန်ဆုံးတဲ့စက်တင်ဘာလလောက်အထိကိုရက်မှနေရမယ်ဆိုရင်အဆင်ပြေစေဖို့အခုအခါမှာကယ်ဆယ်ရေးသမားတွေဟာအစားအစာနဲ့စီးဝါးတွေပို့ဆောင်ဖို့အဓိကထားကြိုးပမ်းနေပါတယ်ဒီလူငယ်တွေကိုဘေးကင်းလုံခြုံစွာကယ်ထုတ်နိုင်ရေးအကောင်းဆုံးနည်းလမ်းကိုရှာဖွေနေတယ်လို့လည်းဆိုပါတ
ဒီကနေ့ဒီကကဲခတ်တဲ့နေနဲ့ပဲပုံပွင့်နေနေပေါ့သူတို့ဘာတွေလုပ်တယ်စည်ရင်းစရာအကင်းဆုံးနေတုံးပြီးတော့ကဲထုတ်ဖို့အလွန်အရေးကြီးပါတယ်သူတို့တွေဟာအစားအစာလည်းမရှိအမောင်းကဘာမှရက်အတော်ကြာနေနေရတာကြောင့်ရုပ်ပိုင်းဆိုင်အပေါ်မှာဒါမဟုတ်ပဲစိတ်ပိုင်းဆိုင်ရာကိုလည်းထက်တွေ့ရပါမယ် လူငယ်ဘလုံးကမအဖွဲ့ဝင်ဟာဘလုံးတင်တဲ့အပြီးမှာ10ကီလိုမီတာရှည်တဲ့ကူရဲကိုဝင်ရောက်လက်ပတ်တာပြေးပြီးအဲ့ဒီအချိန်မှာမိုးအကြီးကျယ်ရွာပြီးကူရဲကိုရေတွေဝင်လာကြောင်းပြန်ထွက်မရပဲသတင်းတစ်ပတ်ကျော်ကြာပြေးမိနေခဲ့တာပါခင်ဗျာ။ကောအောင်တင်ပြသွားတာပါရှင်။ VOA မြန်မာပိုင်းအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အမေရိကန်သမ္မတတော်နဲ့ထွတ်မှာကုန်သွယ်ရေးနဲ့ပတ်သက်လို့အရှိန်ငြိမ်လှုံ့ဆောင်လာနေပြီးသူရဲ့နည်းပြောတာဟာ အမေရိကန်ပြည်သူ့အတွက်ပုံမကောင်းမွန်တဲ့ရလဒ်တွေထွက်ပေါ်လာမယ်လို့ဆိုပါတယ်။ဒါပေမဲ့သမ္မတရဲ့ပြောဆိုလှုံ့ဆော်မှုတွေဟာကုန်သွယ်ရေးစစ်ပွဲဖြစ်မယ်ဆိုတဲ့ဆိုရင်မှုတွေစီးပွားရေးပညာရှင်တွေကြားထွက်ပေါ်နေပါတယ်။ဒီအကြောင်းအင်ဖြူရောသတင်းထောက် Bestie Vida Kusawara သတင်းပေးပို့ထားတာကိုကိုယ်စောဝန်လိုင်ကပြောပြထားပါတယ်ရှင်။အမေရိကန်ရဲ့ကုန်သွယ်ဘက်နိုင်ငံတွေအပေါ်အခွန်တိုးကောက်မဲ့အကြောင်းချင်းချောက်ပြီးတဲ့နောက် WTO ကမ္ဘာကုန်သွယ်ရေးအဖွဲ့ကြီးအပေါ်ပြင်မှထားလှုံ့ဆော်လာနေပါတယ်။ They have been treating us very badly for many, many years, and that's why we were at a big disadvantage with the WTO. သူတို့တွေဟာနှစ်ပေါင်းများစွာကျွန်တော်တို့အပေါ်မှာကောင်းမွန်စွာဆက်ဆံခဲ့ခြင်းမရှိပါဘူး။ဒါကြောင့်လေ WTO မှာကျွန်တော်တို့တပန်းရှုံနေတာပါ။အခုချိန်မှာတော့ကျွန်တော်တို့ဘာမှမလုပ်သေးပါဘူး။ဒါပေမဲ့ကျွန်တော်တို့အပေါ်မှာကောင်းကောင်းမဆက်ဆံရင်တော့တခုခုလွတ်ရပါလိမ့်မယ်။ WTO ရဲ့လုတ်ပိုင်ခွင့်ပြင်ပကနေအခွန်တိုးမြင့်ကောက်ခံမဲ့ဥပဒေကြောင်းကိုသမ္မတအင်ဂျီရောကရေးဆွဲထားကြောင်းသတင်းတွေထွက်လာပြီးမှသမ္မတထရမ့်ကအဲ့ဒီလိုပြောဆိုလိုက်တာပါ။ တကယ်သာအဲ့ဒီလိုဖြစ်ခဲ့မယ်ဆိုရင်တော့နိုင်ငံတကာကုန်သွယ်ရေးအဖွဲ့ကြီးကနေအမေရိကန်နှုတ်ထွက်တဲ့သဘောတက်ရောက်ပါလိမ့်မယ်။ဒီတော့တွင်သမ္မတရဲ့လုပ်ရအပေါ်တခြားတိုင်းပြည်တွေဘက်ကလည်းလက်တုံ့ပြန်လာနေပါပြီ။တာမနီနဲ့အလူမီနီယံနေအပေါ်အခွန်တိုးကောက်ခံတာကိုလက်စားချေတဲ့အနေနဲ့အမေရိကန်သွင်းကုန်အပေါ်ကနေဒါကဒေါ်လာ10ဘီလီယံကျွဲအခွန်တိုးကောက်မယ်လို့ဆိုပါတယ်။တရုတ်တို
ော့မှာဖြစ်ပါတယ်ဆစ်စီလီယာမောက်စထရောမ်ဟာ EU ကုန်သွယ်ရေးမဟာမင်းကြီးပါသူကအမေရိကန်ကအခွန်တိုးကောက်ရင်အဲ့ဒီအပေါ်လက်စားချေမှုတွေနဲ့ရင်ဆိုင်ရမယ်ဆိုတာအမေရိကန်အစိုးရတည်ထားပြီးဖြစ်ကြောင်းပြောပါတယ် It was clear
to the American administration all along that if they were to impose tariffs on aluminum နဲ့တမနီတွေအပေါ်ခွန်တုံးမြင့်ကောက်ခံရင်ဒါဟာ WTO ကချမှတ်ထားတဲ့မူဝါဒတွေနဲ့ကိုက်ညီခြင်းမရှိတဲ့အတွက်ဒါဟာတရားမဝင်တဲ့လုပ်ရပ်လို့ကျမတို့ဘက်ကသတ်မှတ်မယ်။ဒီအတွက်နောက်ဆက်တွဲအကျိုးဆက်တွေအတွက်ရှိမယ်ဆိုရင် American အစိုးရကတိထားပြီးသားပါ။နိုင်ငံခြားကတင်သွင်းတဲ့ကားတွေအပေါ်ခွန်တိုးကောက်မယ်လို့ပြောထားတဲ့အတိုင်းတမနာထရမ့်ဘက်ကတကယ်လုတ်ခဲ့ရင်အမေရိကန်ကုန်ပစ္စည်းတွေအပေါ်ဒေါ်လာ290ဘီလီယံအခွန်တိုးကောက်မယ်လို့ EU ကချင်းချောက်ထားပါတယ်။သူတို့ရဲ့လိုရဟာအမေရိကန်တွေအတွက်ကောင်းမွန်တဲ့ကုန်သွယ်ရေးရလဒ်တွေထွက်ပေါ်လာမယ်လို့တမနာကပြောနေပေမဲ့ပီတာဆင်နိုင်ငံတကာကုန်သွယ်ရေးအဖွဲ့က Jeffrey Short လို့သူတည်တည်တွေကတော့ဒီပေါ်မှာစိုးရိမ်နေကြပါတယ်။ We're going in the wrong direction. We are increasing the costs to our economy.ကျွန်တော်တို့ကလမ်းကြောင်းပြန်သွားနေတာပါဈေးနှုန်းတွေပုံမြင့်အောင်ကျွန်တော်တို့လုံနေတယ်လို့ဖြစ်နေတယ်ဒုတိယကမ္ဘာစစ်ပွဲပြီးကတည်းကအမေရိကန်တွေကြီးပွားချမ်းသာအောင်လုပ်ပေးခဲ့တဲ့စီးမြင်တွေစနစ်တကျချမှတ်ထားတဲ့ကုန်သွယ်ရေး policy တွေကိုကျွန်တော်တို့ကချိန်ချောက်နေတာပါအဲ့ဒီထက်ပိုအရေးကြီးတာကကမ္ဘာကုန်သွယ်ရေးမှာအမေရိကန်ရဲ့ဩဇာတက်ရောက်မှုကိုချိန်ချောက်နေတာပါကုန်သွယ်ရေးစစ်ပွဲဖြစ်ခဲ့ရင်ကုန်စည်စီးဆင်းမှုပမာဏနဲ့ရင်းနှီးမြှုပ်နှံသူတွေရဲ့ယုံကြည်မှုတွေကျဆင်းသွားမှာဖြစ်တဲ့အတွက်ကမ္ဘာစီးပွားရေးကိုထိခိုက်မယ်လို့စီးပွားရေးပညာရှင်တွေကယုံကြည်နေကြပါတယ်။ဒါပေမဲ့အမေရိကန်ရဲ့ခံနိုင်ရည်ရှိမှုနဲ့စီးပွားအင်အားတောင့်တင်းမှုတွေကြောင့်အဲ့ဒီလိုဖြစ်လာလိမ့်မယ်လို့တမနာထရမ့်ကတော့ဆိုရည်နဲ့ပုံမရပါဘူးခင်ဗျာ။ကိုစောဝင်းလိုင်းတင်ပြတော့တာပါ။အခုထုတ်လွှင့်ပေးနေတဲ့ VOA ညနေပိုင်းရေဒီယိုအစီအစဉ်ပြပေးချင်ပါပဲ။ VOA ရုပ်မြင်သံကြားအစီအစဉ်ကိုညနေ9:00နာရီကနေ9:00နာရီခွဲဒီတက်ထုတ်လွှင့်ပေးတော့အောင်ပါ။ Asia Set 7 Juru ကနေဖန်ယူကြည့်ရှုနိုင်ပါတယ်ရှင်။ကိုယ်တော်ကြံရှိနေတဲ့အချိန်အတွင်းနောက်ဆုံးရသတင်းအချင်းချုပ်ကိုကိုအောင်လွင်ဦးကပြောပြပေးပါအောင်မြေကရဲ့ပိတ်ဆို့တန်ခတ်ရေးရမှုတွေကြောင့်ပိတ်ရလူနေနေဖြစ်ခဲ့ပြီးတဲ့နောက်လုပ်ငန်းတွေပြန်လည်လည်ပတ်နေတဲ့တရုတ်နိုင်ငံကဆက်သွယ်ရေးလုပ်ငန်းကြီးတစ်ခုဖြစ်တဲ့ ZTE ကိုအမေရိကန်မှာလုပ်ငန်းတစ်ချို့ပြန်လုပ်ခွင့်ပေးဖို့သမ္မတဒေါ်နယ်ထရန့်ဆွေးရကခွင့်ပြုလိုက်ပါတယ် ZTE ကုမ္ပဏီကလက်ရှိဆက်သွယ်ဆောင်ရနေတဲ့အမေရိကန်ကလုပ်ငန်းတွေကိုဇူလိုင်လကုန်ထိလုပ်ငန်းတွေဆက်လုပ်ဖို့အမေရိကန်ကုသောင်းရေးဝန်ကြီးဌာနကခွင့်ပြုလိုက်တာပါမလေးရှားနိုင်ငံပိုင်း 1MTP လုပ်ငန်းကြီးကဒေါ်လာဘီလီယံနဲ့ချီငွေကြေးအလွယ်သုံးစားမှုနဲ့ဆက်နွယ်ပြီးဝန်ကြီးချုပ်အောင်နာဂျီရာဇက်ကိုတရားဆက်ဆွဲလိုက်ပါတယ်။မလေးရှားအားလိုက်ဆောင်မှုတပ်ဖြည့်ရေးကော်မရှင်အရာရှိတွေနေမှာဝင်ရောက်စီးနှင်းဖမ်းဆီးခဲ့ပြီးနောက်တစ်နေ့ဖြစ်တဲ့ဒီနေ့မှာပဲယုံကြည်အနံ့မှုဖောက်ပြမှုနဲ့ရာဇဝတ်ကြောင်းရအမှုသုံးမှုအချင်းပြေချစားမှုတမှုတွေနဲ့အောက်ယုံကတရားဆက်ဆွဲလိုက်တာပါ။တိုင်းနိုင်ငံကရေချင်းနေတဲ့လိုင်ငူထဲမှာသတင်းနှစ်ပတ်နီးပါးပိတ်မိနေတဲ့လူငယ်ဘောလုံးသင်းကိုဘေးရန်ရဲ့ကင်းကင်းကဲထုတ်နိုင်ရေးကယ်ဆယ်ရေးဖွဲ့တွေစူးစမ်းနေဆဲဖြစ်ပြီးကုထဲမှာပိတ်မိနေတဲ့လူငယ်တွေရဲ့ဗီဒီယိုဖိုင်တစ်ခုကိုလည်းထိုင်းရီတက်ကရင်ခုန်သမားတွေဒီနေ့မှပဲထုတ်ပြန်လိုက်ပါတယ်။ဒီသတင်းပတ်စောပိုင်းရင်ခုန်သမားတွေသူတို့စီကိုရောက်သွားပြီးတဲ့နောက်ရရှိထားတဲ့ငွေရောင်တတူပြားဆောင်တွေခြုံထားတဲ့ကောင်လေးတွေရဲ့ဗီဒီယိုပုံတွေကိုလည်းတွေ့မြင်ခဲ့ကြရပါတယ်။ပြပမှာတိတ်ရှောင်နေတဲ့ထိုင်းဝန်ကြီးချုပ်အောင်တက်ဆင်ရှင်နာဝတ်ကိုအစိုးရအကြီးအကဲဖြစ်တာဝန်ယူထားစဉ်မြန်မာနိုင်ငံကိုငွေချေးခဲ့တဲ့အမှုနဲ့ဆက်နေပြီးဒီနေ့ပဲထိုင်းတရားရုံးချုပ်ကဖမ်းဝင်လန်းထုတ်လိုက်ပါတယ်။သူဆိုရလက်ထက်မှာထိုင်းနိုင်ငံပိုင်သွင်းကုန်ထုတ်ကုန်ပန်းကပန်းငွေ၄ဘီလီယံမြန်မာနိုင်ငံကိုထုတ်ချေးခဲ့တဲ့ကိစ္စနဲ့ဆက်နေပြီးတရားရုံးရဲ့စစ်ကောက်ချက်ကိုလိုက်နာဖို့ဖြစ်ခဲ့တဲ့အတွက်တရားရုံးချုပ်ရဲ့နိုင်ငံရေးတာဝန်ထမ်းဆောင်သူတွေအတွက်တည်ထောင်ဖော်ထားတဲ့ရာဇဝတ်ပြမှုဆိုင်ရာဌာနကဖမ်းဝင်လန်းထုတ်လိုက်တဲ့အကြောင်းထိုင်းနိုင်ငံထုတ်ဘန်ကောက်ပို့စင်းစာကပေါ်ပြလိုက်တာပါ။ဝန်ကြီးချုပ်ဟောင်းကိုမြက်ွယ်မှာတရားစီရင်မဲ့တရားရုံးလုပ်ငန်းတွေကိုတော့သုံးလပြည့်မှာစတင်မှာဖြစ်ပါတယ်။တရင်ချင်းချုပ်ကိုကောင်းလင်းဦးကျင်ညာပေးခဲ့တာပါ။ဒီညနေအစီအစဉ်ထုတ်လို့ရမှုကကောင်းအောင်ဖြစ်ပြီးအတန်ဖန်းအင်ဂျင်နီယာကတော့ Skip Sisk ဖြစ်ပါတယ်။ View American အတန်ညဖက်မြန်မာဘာသာအစီအစဉ်ကိုမြန်မာစံတော်ချိန်ည9:20အထိလိုင်းဒိုမီတာ 25kHz 15.53 ည၊လိုင်းဒိုမီတာ 32kHz 11.83 ည၊လိုင်းဒိုမီတာ 58kHz 9.35 နဲ့လိုင်းလမီတာ 190kHz 15.5 ကနေတည်းရဲ့ထုတ်လွှင့်ပေးသွားအောင်ပါပါ။တောတာရှင်များနေ့တကွမြန်မာပြည်သူပြည်သားအပေါင်းကျမရှင်လာပါစေရှင်။ VOA ကိုအားပေးနာစဉ်နဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။ကျမနန်းလောပါ။This program has come to you from the Voice of America, Washington.
From Washington, this